ဟယ်လိုမင်းမင်္ဂလာပါခင်ဗျာမြန်မာတီဗီရှူဂျူချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်တို့ရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့အကြောင်းလေးပါတော့ပရိသတ်ကြီးများအတွက်တွယ်လျာလပ်ပါတယ်ကိုလုံးလေးနဲ့ညှိုးအပြင်းပြင်းလပ်ပါနေတဲ့တုတ်ဆောင်ပန်းရောင်ချဲအကြောင်းလေးပဲဖြစ်ပါတယ်နော်မင်္ဂလာပါပရိသတ်တို့ရဲ့ဆိုတော့မလေးပန်းရောင်ချဲကတော့ယခုချိန်ကာလတွေမှာဆ
ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။